တိုင်းသားတွေရဲ့အခွင့်အရေးအခုချိန်ကြီးကအစ်စ်မှန်ရရှိချင်ရှိသေးဘူးလေဒါမောက်ဒါကွန်ပျူတာတိုင်းသားအားလုံးရဲ့အခွင့်အရေးအပြည့်အဝမရသေးဘူးကျွန်တော်တို့နိုင်ငံမှာဒီမိုကရေစီတည်ဆောက်တဲ့အခြေအနေဆိုရင်ဒါသူများတွေကပြောတာက2010ကိုကျွန်တော်တို့အမြင်ကတော့2015မှာစတင်တည်ဆောက်တယ်လို့ထင်ပါတယ်အဲ့တော့ဒီကာလလေးအတွင်းမှာလည်းဦးလက်ရှိအစိုးရအနေနဲ့လက်ရှိအစိုးရအနေနဲ့တကယ်တိုင်းသားတွေအခွင့်အရေးရအောင်တကယ်လည်းလုပ်နေတာတွေတွေ့ရပါတယ်ဒါပေမဲ့ရတဲ့အခွင့်အရေးကအမှန်တမ်းကနေဘာဖြစ်လို့နေပါလဲဆိုတော့တိုင်းသားတွေနေတိုင်းတဲ့အချုပ်ဒေသတွေတူတက်မှုလို့နေတယ်အတူတပြည့်ကျွန်တော်ပြောရင်ကျွန်တော်တို့ကင်းပြည်နယ်ပဲကြီးရတယ်ကြီးရတယ်အများကြီးမတူတက်သေးဘူးလမ်းနဲ့မပေါက်သေးဘူးဟာဦးကျွန်တော်တို့ဒါတဲ့ဆိုတာတော့ကျွန်တော်တို့ဒီဝင်းပေါ့အိမ်တို့ကျွန်တော်တို့ကော်ကရစ်လမ်းတော့ကြီးပါဘူးဒီကိုပြင်ဆင်ဖို့ဆိုတာမလွယ်သေးဘူးအဲ့လမ်းမဆက်သွယ်ရေးတွေကောင်းမှာနောက်တော့ကပြည်သူတွေရဲ့ဒီတိုင်းသားပြည်သူတွေရဲ့ဘဝတွေဖွံ့ဖြိုးတိုးတက်မှသာလေကျွန်တော်တို့ဒီအစိုးရရဲ့လှုပ်ဆောင်ချက်တိုင်းသားတွေအကုန်လုံးအခွင့်အရေးရတယ်လို့ကျွန်တော်တို့ဆိုလိုလို့ရပါဖြစ်ပါတယ်အရင်နဲ့ဆိုင်ရင်တော့ဗောလေဟိုရာနှုန်းမဖြစ်သေးတဲ့ဟောတိုးတက်ပြီးတော့ရရှိတယ်လို့ပဲသုံးသပ်ရမှာပါတိုင်းသားတွေရဲ့ဆန္ဒကိုလည်းကြည့်ရမှာပေါ့ဒီတော့ဗာပြောကြလဲဆိုတော့တိုင်းသားတွေရဲ့ခုနပြောတဲ့အခွင့်အရေးတွေကတော့အပြည့်အဝမရသေးဘူးလို့အဲ့ဒီဥပမာတိုင်းသားတွေကသူတို့ကငြိမ်းချမ်းရေးကိုလက်ယူတဲ့ခါကျလို့ရှိရင်သူတို့ရဲ့သူတို့ဒီငြိမ်းချမ်းရေးယူဖို့သူတို့လာတဲ့အချိန်မှာလာလို့မရှိဘူးသူတို့ရဲ့အခွင့်အလမ်းကိုသူတို့ရဲ့လုပ်ပိုင်ခွင့်အခွင့်အလမ်းအခွင့်အရေးအလို့အကန့်ကိုအရင်ဆုံးဦးစားပေးရမှာလို့ထင်တယ်အဲ့ဒါကိုအရင်ဆုံးဦးစားမပေးဘူးဆိုရင်သူတို့ရဲ့စီးပွားရေးတွေသူတို့မလုပ်ဘူးအဲ့ဒါဆိုရင်ငြိမ်းချမ်းရေးကိုတိဆောက်ရင်တိဆောက်ရင်လည်းငြိမ်းချမ်းတာတွေဖြစ်လာမှာလေမျိုးရရတိုးတက်ဖို့အဓိကလုံးမဲ့အစားဥကြီးရဒေသတွေမှာကျွန်တော်တို့စာသင်ကျောင်းတွေတော့တိုးတက်အောင်လုပ်ပေးမယ်။ကျန်းမာရေးစောင့်ရှောက်မှုတွေလုပ်ပေးမယ်။ပြည်သူလူထုတွေရဲ့စာဝတ်နေရေးကိုတော့တတ်နိုင်တော့ပြည့်စည်ပေးနိုင်မှာဆိုရင်တော့ကျွန်တော်အမြင်ပေါ့အဲ့ဒီကြီးရဒေသတွေတိုးတက်လာရင်ကျွန်တော်တို့နိုင်ငံလည်းတိုးတက်လာမှာရှိပါတယ်။ဘာဖြစ်လို့ကြီးရဒေသတွေကလူကြီးတွေအမြင်များကြတယ်။ကြီးရတွေကလည်းများကြတယ်။ဒါမျိုးမှလုပ်လို့ရှိရင်မျိုးမှအနေပါပဲ။ဥပဆိုရင်ကျွန်တော်တိုးတက်မှုတွေကပြလို့ကောင်းတဲ့မျိုးနေမှာပဲလုပ်နေတာတွေ့ရတယ်။တကယ်ပြလို့ခက်ခဲတဲ့ဒီကျွတ်ဒေသတွေမရောက်သူဖြစ်တယ်အဲ့ကျွတ်ဒေသတွေပါတယ်တော်ခုနပြောတယ်ပညာရေးနောက်ပြီးတော့ကျွန်တော်တို့ဒီကျန်းမာရေးဆောက်ရှောက်မှုတွေစီးပွားရေးပုလုပ်မှုတွေတကယ်တုတ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့တိုးတက်လာမှာလေကျွန်တော်အမြင်ပါတယ်ရောင်းပြည်သူဆိုတာကဟိုဖွဲ့စည်းပုံအခြေခံဥတည်နေလည်းဆိုင်မယ်လေဒီဖွဲ့စည်းပုံအခြေခံဥတည်ကလည်းလုံးလုံးကားကြီးရပေါ့နော်ဒီမူကြီးစံနှုန်းနဲ့အညီဖြစ်သွားရင်တော့ဒါအချိုးကျတော့ပါလာမှာလို့သုံးသပ်လို့ရပါတယ်